ဒီファンကမြန်မာတတမီမီရရဲ့မိမေဖေဖေတွေအနေနဲ့တရိထားရမယ့်အကြောင်းအရာလေးတွေကိုတင်ပြချင်ပါတယ်ရှင်။ကလေးတယောက်အကောင်းဆုံးဖွင့်ပြလာဖို့အတွက်ဆိုရင်သူရဲ့မျိုးရိုးဗီဇနဲ့ပတ်ဝန်းကျင်အပြန်အလှန်တုံ့ပြန်ဆက်နေပြီးမှကလေးတယောက်ဟာအကောင်းဆုံးဖွင့်ပြလာလိမ့်မှာလာမှဖြစ်ပါတယ်။ပတ်ဝန်းကျင်ဟာအစ်မတန်းမှအရေးကြီးပါတယ်ရှင်။ကလေးတယောက်ဟာကောင်းတဲ့ပတ်ဝန်းကျင်ကောင်းတဲ့အပြည့်အဝကောင်းတဲ့အတွေ့အကြုံလေးတွေရဖို့လိုပါလေ။ကောင်းတဲ့အတွေ့အကြုံလေးတွေကောင်းတဲ့အပြည့်အဝလေးတွေကိုယ်ကလေးအနေနဲ့ကြုံတွေ့ခဲ့ရမှ ဒီကောင်းတဲ့အပြုတ်မှုအတွေ့အကြုံလေးတွေเนี่ยသူ့ရဲ့ဒီစာเนี่ยအပြင်းအထန်တုံ့နေပြီးတော့မှခလေးဟာအကောင်းဆုံးဖွံ့ဖြိုးလာနိုင်မှာဖြစ်ပါလေကျွန်မအခုပြောပြချင်တာကတော့ခလေးတွေအတွက်လိုအပ်နေတဲ့ positive experience လို့ခေါ်တဲ့အပြုတ်သဘောအတွေ့အကြုံတွေအကောင်းသဘောအတွေ့အကြုံတွေကောင်းမွန်တဲ့အတွေ့အကြုံတွေရရှိဖို့လိုပါလေပထမဦးဆုံးအတွေ့အကြုံတစ်ခုကတော့ဘာလဲဆိုတော့ခလေးအင်းနဲ့မွေးကလေးကဘာတွေ့ကြုံရမှာလဲဆိုလို့ရှိရင် မိဘတွေရဲ့ချစ်ချင်းမေတ္တာနဲ့နှွေးထွေးမှုပါ။ Loving care and touch ပါ။ Loving care and touch ။နကလိဒ္ဓဟာချစ်ချင်းမေတ္တာနဲ့အတွေ့အကြုံလေးတွေရရမယ်။နော်အကောင်းမွန်တဲ့ပြုစုပြထားမှုလေးတွေသူ့မှာရှိဖို့လိုပါတယ်။ဒါနဲ့ပတ်သက်လို့လည်းကျမဟိုအရင်အပတ်ကဆိုရင် เสียบยากเก็บไปบีดาบลอกอธิเฉเช่เมตตาเนี่ยนวยทรุมว่าคลีเตี่ยวด้วยโลอัดตะเล่สราวติมแจกผุบาร์ရှင်เอ่อคลีอนเนี่ยอาหายะเนาะอาสาตองตะตามิมิโรด้วยเมมิเฟเฟ่โรก็เนาะอาสาอาหายะริย่าอองเนาะก้าวก้าวมูมูนี้แหนอองก้าวก้าวมูอองจ้องนี่ติแหนอองเนาะปะสนนี่ชานี่ดาเป้สุบิรคลีดิโกฮูซาโพตับโพเนาะก้าวก้าวนี่โพถ่ายมูไอ้ตะคูเนี่ยอายงไสหลุไม่ย่าบาหูရှင်คลีอนเนี่ยญา ဘာဘဝလူကျင်ပါတည်းဆိုတော့မေမေဖေဖေတို့ရဲ့ညွှဲထွေးမှုမေမေဖေဖေတို့ရဲ့ချစ်ချင်းမြစ်တာကိုတို့လူကျင်ပါတယ်မေမေဖေဖေတို့အနေနဲ့အမှတ်တမဲ့ခလေးဖြစ်သွားတတ်ပါတယ်။ဒါလည်းဆိုတော့တို့တို့အတွက်ရှားနေတာပဲဆိုပြီးတော့နော်အလုတ်မှာမေမေဖေဖေတို့ကအလုတ်ထဲမှာစိတ်ဝင်စားပြီးခလေးကြီးကိုအမှတ်တမဲ့ဟိုလက်လူရှုပ်သလိုမျိုးလည်းဖြစ်သွားတတ်ပါတယ်။ဒါလေးကိုတော့တတိပေးခြင်းမယ်ရှင်။ခလေးတွေနေတဲ့အဟာရနီးတူ လို့အဲ့နေတာကတော့ဗာလဲဆိုလို့ရှိရင်ချစ်ချင်းမေတ္တာနဲ့နှွေထွေမှု loving care and touch ပါဒါလေးကိုတည်ထားပေးဖို့လိုပါတယ်နောက်တစ်ချက်ကတော့ consistent ဖြစ်ဖို့ပေါ့နော် consistent ဆိုတာကတော့တတ်သတ်မှတ်တဲ့ဖြစ်ဖို့ခလေးတယောက်ဟာမျောလင်းချက်တခုခုရှိဖို့လိုပါတယ်ခလေးကသူ့ဟာမျောလင်းတဲ့နေရမယ်မျောလင်းချက်ဒီသူ့မှာမျောလင်းချက်ရှိရမယ် predict လုပ်နိုင်ရမယ်조팅ခံမှန်းနိုင်ရမယ်ဥပမာမွေးစားကလေးတယောက်နော်မွေးကလေးအကပေါ့နော်ဒီမမေနဲ့တူတူမမေမြင်တာလေးကိုជីပြီးတော့မင်းတို့စားရင်းညုတ်တိုက်တယ်နော်မမေမြင်တာလေးကိုជីပြီးတော့ជីပြင်းလာတယ်ကလေးတယောက်ဟာနည်းနည်းလေးជីလာတော့ဥပမာမမေလက်ကလေးကမ်းပြီးတယ်မမေစီကိုလိုက်ချင်တဲ့ဆိုမမေကခြိလိုက်တယ်ခြိလိုက်တဲ့အခါမှာနောက်တစ်ခါသူလိုက်ချင်တဲ့အခါမှာလက်ကလေးကမ်းပြီးတယ်သူ့ကိုခြိလိုက်တယ်အဲ့ဒီအခါမှာသူ့ရဲ့ ပြောင်းလင်းချက်ကပါလေ။နော်သူရဲ့ကြိုးတင်းခံမှန်းချက်ကပါလေဆိုလို့ရှိရင်မေမေဖေဖေတို့ဟာနော်သူတန်းတလိုက်တိုင်းသူခြည်ကျင်တိုင်းသူလိုက်ချင်းတိုင်းသူ့ကိုခြီစည်းချင်းတိုင်းခြီတယ်ပြည့်စုယူရတယ်စောင်းလျှောက်တယ်ဆိုတော့ပြောင်းလင်းချက်ကလေးသူ့မှာရှိပါတယ်။ အဲ့လားကွန်စစ်စတင့်ဖြစ်ဖို့လိုပါတယ်တသမတ်တည်းဖြစ်ဖို့လိုပါတယ်ဘယ်အပြည့်မှုပဲဖြစ်ဖြစ်ခလီနဲ့ပတ်သက်လို့မိမိပြုစုစောင့်ရှောက်မယ်ဆိုရင်တသမတ်တည်းဖြစ်ဖို့လိုပါတယ်ဒါကဥပမာလေးတစ်ခုပါတီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3တအားတို့တမီးတို့ဝါစားဖို့အရေးသာရှိတဲ့ C ファンแกမီ